Nescafe tawin su su bong 7,000 jaw tan mu shi Palama ba Telinor phone ngwe phit ka mya ya shi nai me khun ye la ba bi Nescafe 3-in-1 rich and aroma thau chi dai ma ta ya jet ma 9,000 jet thi Telinor phone ngwe phit ka mya the twin tha ra chang ni sa ya sai mya ma wei yu kan sai yin ko chit de tu ri ne po mo set twa lai ya aw ညာသေးတဲ့မှာမတန်ဆွမ်းကလေးတွေပြုတ်လုတဲ့မုံတွေမျက်မမြင်ចောင်းကចောင်းသားចောင်းသူတွေရဲ့အနှိတ်ခမ်းတွေကိုအခမဲ့စီစဉ်ပေးထားပြီးခရစ်စမတ်ညမှာတော့ပိုစိတ်ဝင်စားစရာကောင်းတဲ့ဂိမ်းအစီအစဉ်တွေခရစ်စမတ်ဘိုးဘိုးတို့လည်းရှိနေမှာပါညာသေးမှာတော့လုံခြုံရေးကို CCTV တွေနဲ့တပ်ဆင်ထားတဲ့အပြင်လုံခြုံရေးကိုလည်းလုံလောက်အောင်ထားပေးထားပါတယ်ဂျန်ရှင်စင်တာကတာဝန်ရှိသူမတ်မိုးနှင်းဖြူကညာသေးတဲ့မှာစီစဉ်ထားတဲ့အစားအသောက်တွေနဲ့ဖြော်ပြရေးကြောင်းကိုအခုလိုပဲပြောပြခဲ့ပါဗျာဆိုင်နဲ့ဆောင်ထည့်ပေးထားတယ်ဒီမှာပါလာတဲ့ကလေးလေးတွေပေါ့နော်ညီမတို့ကဟောပေါ့နော်ဘလုံးလုံးပေးရစီစဉ်ပါမယ်နောက်ပြီးမျက်နှာ face စိမ့်နေပေါ့နော်အဲ့ဒါလုံးပေးရစီစဉ်နေညီမတို့ကမှတ်မယ်ပေါ့နော် free ticket ပေးပြီးညီမတို့လုံးပေးထားပါတယ်ရှင်ဟုတ်နောက်ပြီးတော့ CSR activity အနေနဲ့လည်းညီမတို့ဟိုဘက်အစုံတော့မှရန်ကုန် warehouse ဆိုတဲ့ဆိုင်လေးရှိပါတယ်အဲ့ဒီဆိုင်ဆိုရင်ပေါ့နော်ညီမတို့ဒီဘယ်လိုပြောမလဲဆိုကလေးတွေပေါ့နော်ဒီသေးတဲ့ကလေးတွေကိုယ်တိုင်ပြုလုပ်ထားတဲ့ပုံတွေရောင်းချပေးရပါဒီဆိုင်ကန်းတွေအတွက်ဆိုရင်ညီမတို့က CSR activity နဲ့ဆိုင်ကန်း၅ရက်ခါတွေပါတော့ဘာမှမယူပါဘူးရှင်နောက်တစ်ခုကကျတော့ရန်ကုန်ခွဲဆန်နည်းမြင့်တောင်းပေါ့နော်ဒီတောင်းကဖွင့်ဖို့အတွက်ညီမတို့ဆိုင်ကို location ပေးထားပါတယ်ပြီးတော့သူတို့အတွက်လိုအပ်တဲ့ supporting တွေအကုန်လုံးညီမတို့ကထောက်ပံ့ပေးထားပါတယ်ရှင်တိုင်းရင်းသားဝတ်စုံတွေနဲ့ဖက်နက်တွေကိုလာရောက် promotion လုပ်တဲ့ Macosti ဖွဲ့ကလည်းညာသေးကိုလာရောက်ဖို့ဖိတ်ခေါ်ထားပါသေးတယ်ညာသေးတဲ့ဖွင့်လှစ်လေးအဲ့လိုမျိုးသဘောမျိုးပဲအဆုံရရယ်ဖက်နက်ကအစားစာတွေအကုန်လုံးရနေရလေးဆိုဒီဘွဲလေးကို9ရက်ပဲလုံးပါလေနောက်ဆိုရင်ဒီဘွဲကလုံးဝခါခါမတည်ကြဘူးလေဒီဘွဲလို့ဘွဲအဲ့တော့ဒီဘွဲလေးကိုလာပြောင်လာခဲ့ပါလေဖိတ်ခေါ်ကြပါခရီးရန်ဘာသာဝင်အဆိုရ Cycle Lab ကတော့ခရစ်စမတ်အတွက်ရင်ခုန်နေပြီးအားလုံးပျော်ရွှင်စေဖို့ဆုတောင်းပေးခဲ့ပါတယ်။ရောက်စီတိုင်းဖခင်သခင်ကကောင်းကြီးပေးမှာပါ။ဘာလို့လဲဆိုတော့ဒီကျွန်တော်ငငယ်ကလေးကဒီခရစ်စမတ်နေ့တိုင်းဆိုရင်အများအားပျော်ရတယ်။အဲ့တော့ကျွန်တော်ပြောသလိုပဲကျန်တဲ့လူတွေလည်းပြောရမယ်လို့ထင်တယ်။ဆောင်းရဖခင်ကိုအားလုံးကိုးကွယ်ဖို့မျှော်လင့်တာပါနော်။အားလုံးပါပဲ။